မြန်မာနိုင်ငံမှာအခုဒီကိုဗစ်ပိုးတွေနှုံနဲ့သေဆုံးနှုံနဲ့မြင့်တက်လာချိန်မှာအားလုံးဝိုင်းဝန်းပူးပေါင်းကာကွယ်ဖို့အရေးကြီးလာပုံကိုကုသရောဂါကျွမ်းကျင်သူလည်းဖြစ်တဲ့ဒေါက်တာသန်းနိုင်စိုးကဒီကိုဗစ်ကိုထိန်းချုပ်တဲ့နေရာမှာအရေးကြီးဆုံးကတော့ပါဝင်တဲ့ဒါလုံးဆန်ကျင်ညီညီပေါ့နော်ပေါင်းဆက်ညီညာညီဆောင်ရွက်ဖို့အထင်နဲ့လည်းညီပေါ့အဲ့တော့အဲ့ဒီအပိုင်းကလားဒီရက်တိုင်းတော့လည်းဒီလက်ဆင်လမ်းရနေတာတွေ့ရခုံညီညာခဲ့တဲ့အပိုင်းတွေရှိတယ်နောက်ခီးသွားတဲ့ဟာတွေပိတ်ခဲ့တာပေါ့နော်ဒီအခါကျတော့ဒီခီးသွားတဲ့လမ်းကြောင်းမှာဆစ်ဆေးခဲ့ရရှင်ပေါ့နော်ဒါတွေကတော့ကျွန်တော်လက်မနှေးပါဘူးကြာခီးခဲ့နိုင်ရတယ်လေအစပိုင်းတည်းကကျွန်တော်တို့ဒီသက်ဝေးဆိုတာတကယ်ကျတော့29-5မှာစရဆိုရင်ဒါတွေဒီမလာတော့တစ်ခါတွေကဆောင်ရွက်နေပြီဖြစ်သွားတယ်အဲ့တော့အဓိကကတော့ဒီကန်ထိန်ထိန်နဲ့လူကလည်းထိန်ထိန်တို့ကာကန်ရှင်ကိုယ်တိုင်နဲ့အရေးကြီးတာပေါ့နော်ကိုကိုကိုကလည်းစပြီးတော့အတီတရားတတိတရားနဲ့ကာကွယ်ဖို့လိုရပါတော့နော်ပေါင်းဆက်ပြီးတော့ဆောင်ရမှာဖြစ်ပါတယ်ဟုတ်ကဲ့ဆရာအဲ့တော့အခုလိုထိန်းချုပ်ရမှာဘလို့စင်ခေါ်မှုတွေကိုကြုံနေရလဲဆရာကျွန်တော်အကုန်လုံးစစ်နိုင်ရင်တော့အကုန်လုံးပိတ်နိုင်ရင်တော့အကောင်းဆုံးပေါ့ဆရာဒါမဲ့ဒီကနေ့ကျတော့ဆရာဒါလူကြီးထောင်တောင်းတင်တန်းနေချီတဲ့အခါကျတော့လုပ်ငန်းပမာဏအရင်ကြီးတဲ့အခါကျတော့ဒါကျွန်တော်ဒုတိယလိုင်းတော့အနေနဲ့ဒါမျိုးမလုပ်နိုင်ဘူးဒါမဲ့ဒီတတိယလိုင်းမှာတော့ဒုတိယလိုင်းရဲ့တင်ကန်းစာကြားခဲ့တဲ့အခါကျတော့ဒီ target တဲ့ high risk group တွေရှိရဆရာအမှတို့ရုံသမားပေါ့ဒီကျွန်တော်ဒီနေပြည်တော်ဝင်မှာဒီရုံသမားတွေမဖြစ်မနေစစ်ရတော့နောက်လို့ဆိုရုံသမားဆိုတာရုံရောက်လာရင်လူအုပ်စုစုနဲ့အလုပ်လုပ်ရတဲ့နေရာရောက်တော့မယ်အဲရုံသမားတွေမှာပူးဆက်ခဲ့ရင်ဒီရုံရဲ့ fashion တွေပြတ်သွားခဲ့ရင်ပို့ပြီးတော့ခက်ခဲရှိတာနိုင်တယ်ပေါ့နော်ဒီနောက်သူကတခြားနေရာလာတဲ့ဒီ stay at home ကလာတဲ့လူနာမျိုးကဒါမဖြစ်မနေ quarantine ဝင်ရတာလို့စစ်ဆေးတာပေါ့နော်အဲ့လိုပဲနိုင်ငံတကာလမ်းကြောင်းဆိုတဲ့လေရင်နဲ့လာတဲ့လူပုံမှန်အားဖြင့်ဆယ်ရက်ဆိုရင်ပဲဒီ high risk countries တွေလာတဲ့လူ14ရက်3ကြိမ်ဖြစ်တာမျိုးပေါ့နော်နောက်တစ်ခုကဒီ nested data ထွက်ပေါက်တွေဆိုတဲ့တရားဝင်တဲ့အပေါက်ပေါ့မဝင်တဲ့အပေါက်ပေါ့တက်နိုင်တဲ့နေရာပိတ်သို့စစ်ဆေးပြီးတော့တောင်းရက်နေတယ်ပေါ့နော်ဟုတ်ကဲ့ဆရာကြီးဒီနေရာမှာအရင် covid ဒုတိယလှိုင်းတုန်းကတော့ဒီစစ်စစ်မှုကတောင်းကနန်းတွေရှိခဲ့တယ်ပေါ့နော်အခုတော့ဒီထောင်ကနန်းပဲရှိနေသေးတော့ဒီဝန်ထမ်းအင်အားစိန်ခေါ်မှုအပါအဝင်ပေါ့နော်ဘလို့တင်ဆက်ထားမှုတွေရှိလဲဆရာကြီး RDD test kit တွေစစ်ဆေးမှုတွေဆိုရဲကျွန်တော်အများကြီးတိုးပြီးတော့ပေါင်းရနေတယ်ပေါ့နော်တစ်ခါကကျွန်တော်တို့ဒီ HR ဝန်ထမ်းတွေတော့လဲရပေါ့နော်ဒါပေမဲ့လည်းခုနမရှိတဲ့အချိန်မှာပေါ့နော်စေတနာဝန်ထမ်းတွေတင်းတင်းပေးပြီးဆောင်ရွက်တာတိုးပြီးတော့ဆောင်ရွက်လာတယ်ပေါ့နော်အဲ့တော့တစ်ခါက RT-PCR lab တွေဆိုတဲ့တိုးမြင့်ပြီးတော့ဖွင့်လှစ်လာတယ်ပေါ့နော်နေရာအစ်တတွေအောင်ထပ်ပြီးတိုးချဲ့ဖွင့်လှစ်ဖို့တွေဆောင်ရွက်တယ်ပေါ့နော်အဲ့တော့တထောင်ကျော်ပတ်ဝန်းကျင်ကခုနဒီဧပြီလအကုန်လုံးအနေထားမှာရှိရဆိုရင်အခုချိန်မှာတော့ဈေးစာတက်လာပါပြီ6000ပတ်ဝန်းကျင်ပေါ့နော်ဆက်လာနိုင်ပြီအဲ့တော့ဒါမကြခင်မှာလည်းတရက်1000ပတ်ဝန်းကျင်ကတော့ပြန်ရောက်ပြီးတော့ကျွန်တော်ဆက်နိုင်မှာပေါ့နော်လူပဲပေါ့နော်ယုံကြည်မှုတွေအများကြီးရှိကြပေမဲ့ဒီကိုဗစ်မှာတော့ပေါင်းစည်းပြီးတော့စီးပွားများအင်အားနဲ့ပြည်ဆိုင်ရမှာဖြစ်ပါတယ်အဲ့တော့ဒီနားလည်ပြီးတဲ့အခါကျတော့ပြန်လည်ပြီးတော့ပူးပေါင်းဆောင်ရွက်ပေးလာတယ်စေနာဝန်ထမ်းတွေလည်းအများကြီးရှိပါတယ်ဗျာအဲ့တော့ဒီဟာ challenge ချက်ရှိနေတယ်ဘယ်လို overcome လုပ်မလဲဆိုတာလေ့ကျင့်နေမှာပေါ့နော်ဂျူဗန်ဆောင်ရွက်တယ်တိုးတက်မှုတွေလည်းရလာတယ်လို့ပဲဒီအချက်ချင်းပြောပြရတယ်ဟုတ်ကဲ့ဆရာကြီးဒီနေရာမှာနောက်တစ်ခုကဒီ quarantine အသွါလာကန့်သက်စခန်းတွေပေါ့နော်ဒီဒုတိယလိုင်းနဲ့ရှင်းလိုက်မယ်ဆိုရင်အခုပြင်ဆင်ထားမှုရောဘယ်လိုနေထားရှိလဲဆရာဒုတိယလိုင်းတော့ community based facility quarantine ကိုအဲ့လိုစဉ်းစားရင်အများကြီးရှိတယ်ပေါ့အဲ့တော့တော့ကျောင်းနေလည်းတိတ်ထားတယ်ဆိုတော့ဒီကျောင်းနေနိုင်တဲ့အများကြီးရတယ်ပေါ့နော်အခုလည်းဒါချိန်တိုင်းပြီးဆောင်ရွက်နေတဲ့အတိုင်းမျိုးရှိပါတယ်သူအစိုးရဌာနကြီးမတုံးတဲ့အဆောက်အဦတွေပေါ့နော်ဟိုပုဂ္ဂလိကအရင်ကျွန်တော်တုံးခဲ့တဲ့အဆောက်အဦတွေပေါ့နော်ဒီမလိုနေရာတွေ MCC လိုနေရာမျိုးတွေကိုပြန်ပြီးတော့ပြင်ဆင်နေရာရှိပါတယ်ဒါလေးတွေတော်လေးအဆင်ပြေတဲ့နေရာရှိပါတယ်မှာဒီကြိမ်လိုနေရာမျိုးတွေပေါ့နော်အဲနောက်တစ်ခုက quarantine option ကတော့ကျွန်တော် hotel quarantine ပေါ့ဆက်ရှိပါသေးတယ်နောက်ပြီးတော့ဒီ criteria နဲ့နေတဲ့လူတွေပေါ့တော်လေးတော့တင်းကျပ်ပါတယ်ဒါပေမဲ့လဲချင်းပေါ့ home quarantine ပေါ့နော်စပေးရတယ်ရှိပါတယ်ဒါပေမဲ့ home ကတော်တော်ကြီးတော့စီစစ်ပြီးတော့ပေးပါတယ်ဘာကြောင့်လဲ home ကိုပေးလိုက်ရင်ကိုရှိနေတဲ့လူဆိုတာမိသားစုကိုကူတော့မယ်ဒီရဲ့အကြောင်းရင်အဲ့ဒီကနေအောက်ဆီဂျင်ကျလို့ဒါခေါ်ပါဆိုတဲ့အချိန်မှာဒီ blue transport နဲ့ blue ခေါ်မယ်ပေါ့နော်ဟုတ်ကဲ့ဆရာကြီးနောက်ထပ်ရောဒီအရေးတကြီးပေါ့နော်ပြည်သူတွေအတွက်ပြင်ဆင်တာရှိသေးလားဆရာ call center ပေါ့နော်ဒင်းချက်လက်များဒင်းမြဲစုံစမ်းရဌာနမျိုးလွန်လ22ရက်နေ့မနေ့8နိုင်ရစာပြီးတော့ည9နိုင်ဒီ train train ကိုနေပေါ့ပေါ့ပေါ့နော်ဒီနေ့ကျွန်တော်ဖွင့်ပေးထားပါတယ်ဖုန်းနံပါတ်63လေးရှိပါတယ်ကျွန်တော် website မှာဝင်ကြည့်တွေ့နိုင်ဒီမှာ39634115393963411539 3963411744 3988599999 3988599999
ဆက်တွေ့နိုင်ပါပြီ။နောက်ပြီးတော့ရခင်ဒုတိယတိုင်းတော့ဆောင်ရွက်ခဲ့တဲ့သူစီတို့ဝန်တိုင်းကောစင်တာပေါ့နော်။ဖရီးကောစံမကုန်ပေါ့။အဲဒီဟာလေရပ်တိုက်လုပ်နိုင်အောင်လို့ပုံစံညီနိုင်နေရှိပါတယ်။ဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်ဒေါက်တာတန်နေဆက်ခင်ဗျာ။